ကိုရီးယားနဲ့ YouTube channel ကိုလိလာအပိနာစင်နေကြတဲ့အမယာရောမတန်ဆွားသူဘဝသူမြတ်မြင့်ညကိုမောင်နှမများနဲ့ gaming video လေးတွေကိုကြိုက်မြတ်တတ်ကြတဲ့မိတ်ဆွေများအလုံးမဲမင်္ဂလာပါဒီနေ့မှာဆိုရင်လဲကျွန်မကဆော့ပြလက်ဆဘလိုက်လေးချက် game လေးကိုအပိုင်း၄အနေနဲ့ဆက်လက်ဆော့ပြပါမယ်ပြီးခဲ့တဲ့အပိုင်း၃မှာဆိုလို့ရှိရမနော်အဲလူဝီဆိုတာဖာခီးခတ်ရင်းနဲ့မှလူ၃ယောက်နဲ့အဲတိုက်ခိုက်ပြီးတော့မှအနိုင်ရတော့တဲ့နေရာနေပြီးတော့မှဆက်ခဲ့ပါတယ်။အဲ့မှာဆိုလို့ရှိရင်အနိုင်ရပြီးတော့သူတို့ဆက်ပြီးတော့အဲဆက်ပြီးတော့လမ်းလျှောက်ပြီးတော့ခီးထွက်ကြတယ်။အမှလမ်းလျှောက်နေတဲ့အမြင်းကလေးတစ်ကောင်တရားရနေတာကိုဒီလူးဝစ်လေးကတွေ့သွားတယ်။တွေ့သွားပြီးတော့သူကစိတ်ကုပေးခြင်းနဲ့စိတ်ကုပေးခြင်းတာဖြစ်တဲ့အတွက်ဒီမြင်းလေးကိုသွားပြီးတော့မှဆွဲတယ်ပေါ့နော်။အဲ့ချိန်မှာအဖေကလည်းဒါစစ်သားတွေရဲ့မြင်းနေလဲဖြစ်ရှင်ဖြစ်မှာ哦ပြီးတော့ဒါမှမဟုတ်လို့ရှင်လဲပဲအမ်ဒီတလေးဆိုင်ကိုအချေယူပြီးတော့စေကူတာလို့ရှင်သူတို့တော့အမေခရီးနောက်ကြမှာဆိုလို့လဲဖြစ်ရှင်ဖြစ်မှာပေါ့နော်နောက်ကနေပြီးတော့มาတားတယ်မတော်နဲ့မတော်နဲ့ဆိုပြီးတော့တားတယ်ဒါပေမဲ့ကလေးကလည်းကုညီခြင်းနဲ့စိတ်နဲ့ဒီမြင်းကလေးစီကိုရောက်အောင်သွားပြီးတော့မြင်းကိုကုညီဖို့လုပ်တယ်အဲ့ချိန်မှာအဖေကစိတ်ဆိုးတာပေါ့နော်သူစကားကိုနားမထောင်အောင်လားဆိုပြီးတော့ကလေးကိုပေးထက်လိုက်ရောအမအဲရိုက်ပြီးတော့မှဆုံးမနေတော့ချိန်မရှိသေးတယ်ဒီသူတို့တာဖာနေအောင်နားကိုအဲလိုခွေးပေါ့နော်ခွေးအာမီခွေးလိုမျိုးတောခွေးလိုမျိုးခွေးတော်ဝါကရောက်လာတဲ့အတွက်ခွေးတော်ဝါနဲ့သူတို့တိုက်ခတ်ရတယ်ဒီခွေးနဲ့တိုက်ခတ်ရတယ်အဲပြီးတော့အဲခွေးတွေကိုဒီတက်ပြီးရဲ့အချိန်မှာအဲဒီသူတို့မြင်းလေးကဒီမြင်းနဲ့ပေါ့နော်အဲ့သူတို့အခုတရားကုပေးတဲ့မြင်းလဲဟုတ်ချေဟုတ်မယ်ဒါမှမဟုတ်လို့ရှိရင်လည်းပဲအဲဘဲရမြင်းလဲတော့မသိဘူးမြင်းတစ်ခေါင်ပေါ့နော်အဲ့မြင်းနဲ့တာဖာနှစ်ယောက်ကအဲကုန်းမြင့်ကြီးတွေပေါ်နေပြီးတော့မှပြေးကြတာပေါ့နော်ဘေးနာနေပြီးတော့မှအဲဘေးပညာနေပြီးတော့မှဒီစစ်သားတွေကဝိုင်းပြီးတော့မြားတွေနဲ့ပြစ်တယ်အဲ့ဒီမြားတွေကိုရှောင်ရင်တင်းရှောင်ရင်နဲ့အဲပြေးတယ်အပေါက်ကြီးကိုခုံကျော်ပြီးတော့မှตาเนี่ยดีม้าတွေจ๋าเนี่ยနေပြီးတော့มาตาผ่าเนี่ยလွတ်ထွက်ပြီးတော့ပြေးသွားနိုင်တဲ့ခါကျတော့အဲဒီအောက်မှာဝင်ပြီးတော့มาဝိုင်းပြီးတော့มาအပေးနေကြတဲ့အဲကြည်နေကြတဲ့လူတွေကတအံ့တော်နဲ့អော်ဟစ်ပြီးတော့အပေးခဲ့ကြတာပေါ့เนาะဒါပြီးတော့သူတို့တရာအကျိုးကြီးနေရနားကိုရောက်လာတယ်ပေါ့เนาะအဲကျိုးပဲ့ကန်นี่တရာအပြက်ကြီးနေရနားကိုရောက်လာတယ်အဲအဲ့ချိန်မှာသူတို့အဲပေါ့เนาะဒီอ่ะဘယ်ညာမှန်းလည်းမသိဘူးကလေးอ่ะဗောနော်အဲလမ်းရှာမတွေ့ဘူးလို့ဖြစ်နေတယ်သူကြောက်လိုက်တာဗောနော်အဲ့လိုပြောနေရင်လည်းလူဝင်လို့တရွာနဲ့တိုက်ခိုက်ရတယ်ဗောနော်အမှဆိုလို့ရှိရင်လည်းဒီတရွာကြီးကိုတိုက်ခိုက်ပြီးတော့သူတို့ငွေရီးယားမှာနေနေတဲ့တရွာကသူတို့နှစ်ယောက်အဲတက်ကြပုတ်ကြတဲ့အချိန်နဲ့ဆိုတော့ကျိုးသွားတယ်အဲကျိုးသွားပြီးတော့ဒီ Edward Blake ကရေနစ်သွားတယ်ဒီနှစ်တော်ကိုအဲဒီတငါတဲ့တယောက်ကတွေ့ရပါတော့ဒီငါဖန်သမားတယောက်ကတွေ့တယ်တွေ့ပြီးတော့မှသူ့ရွာကိုခေါ်ပြီးတော့ကဲတင်သွားတယ်သူကအဲ့ဒီဟောမှာပဲအဲသတိပြန်ရလာတယ်ဗောနော်နှစ်ရက်မြောက်တဲ့အချိန်မှာသတိရလာတယ်သူသတိရလာတော့သူ့ကလေးသူ့သမီးလေးကအဖေစင်မီရလားဆိုပြီးတော့လာမေးတော့အဘလိတ်ကနေပြီးတော့မှအေးအခုငါတို့ဘယ်ရောက်နေရလဲဒီအဖရိနီအီချာဆိုတဲ့နေရာဗောနော်အဲ့မှာပဲလာဗောအဲ့လိုပြောမဟုတ်ဘူးအဲဒီအဲ့ရဒီသူ့ကိုတက်လိုက်တယ်ပေါ့နော်ဒီလူဝင်ကိုပြောတယ် you kill him လို့ပြောတယ်ဆိုတော့လူဝင်လို့တော့ထင်တာပဲပေါ့နော်အာမှားချင်လဲမှားလိုက်မယ်ပေါ့အဲ့တော့အဲ့ဒီလူယုံနေတက်အဲ့ဒါယုံနေတက်ပလိုက်တယ်ပေါ့နော်တက်ပြီးတော့မှအေးနေရင်းနေသွားတာတတိနေတတိငါတို့ဒီကိုရောက်နေတာနှစ်ရက်တောင်ရှိနေပြီဒီတငါတဲ့ကြီးကကယ်လိုက်တယ်ဆိုတော့အာဟာနှစ်ရက်တောင်ရှိပြီဆိုတော့သူဘလိတ်ကအရန်လန့်သွားတယ်ပေါ့နော်သူရဲ့အမျိုးသမီးကိုတွားပြီးတော့ကက်တင်တဲ့နေရာမှာမိမာဆိုးလို့ပေါ့နော်အဲဆိုငါတို့အချိန်ဖြုတ်လို့မဖြစ်ဘူးမမြန်ဆန်ဆန်ခီးသွားမယ်ဆိုပြီးတော့အမှဓာတ်တွေဒိုင်းတွေကိုကောက်ပြီးတော့မှသူ့သမီးလေးကိုအခေါ်ပြီးတော့မှအခုအဲခီးထွက်နေပြီပေါ့နော်အဲကျွန်မဆော့ခဲ့တာဒီပြီးခဲ့တဲ့အပိုင်း3ထိမှာဆိုရင်စင်း30အထိတော့ရောက်သွားပြီပေါ့နော်အဲကျွန်မထင်တယ်25လား23လားဗောနော်ဈေးက20ကျော်လေးပဲရှိရဆိုတော့ continue again to go back to main menu from the game press အဲဆိုတော့အခုအဲတငါရွာလေးကနေပြီးတော့မှစပြီးတော့မှထွက်သွားတဲ့နေရာနေပြီးတော့ဆက်ဆော့ပြပါမယ်အားလုံးလည်းလိုက်ပါနားဆင်ကြကြပါဦး loadingอ
This way, father. The ice mountains are right ahead. Come on, Dylan, leave it. That's a rally, no? It's straight ahead. Speed type characters off. Let's see them back. What? Wow, vale. Now got salon ni pyo pya ya pait tha phwin tha lan naw le speed so tha aw straight ahead la drali bwa ni lo phet twa ba na di drali bwa ni twa lai le shi khun na ma yee kae daw na li yee kae daw a nya phet chan li ma shi de it's straight ahead let's go se kema drali la ma de o ba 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 le too big and too dangerous. These people saved me, Louise. What kind of man would I be to flee? Run and hide. ဒီလူတွေညို့ကဲထားလိုက်မယ်တဲ့။ပြေးပြီးပုန်းနေတဲ့။သူကတော့အဲ့အကောင်ကြီးစီသွားမှာပါနော်။အမအာသူအော်နေစီသွားမှာ။အမပါ။သူသမီးရှိသေးရဲ့မလို့ရောင်ကြီးစပိပုတ်Come on then, beast. To protect yourself, press the F key. You can repel an attack with your shield, using the G key, just before being struck. If you succeed, the enemy will be destabilized, and you can hit him several times in a row. If you hear your enemy breathing or calmly growling, it means he's watching you. Do not hit him right away or he will take advantage of your lack of balance to strike back. ကိုရီးယားမှာဘလိတ်ကအသက်ရေးရပါဆိုတော့ဆိုးနေနေအော်ဘယ်လိုလဲတိရဟဲတိစရာရှိရမသိဘူးငါမှတ်ချက်တော့ရှိတယ်ခင်ဗျာမောနေcan I thank you, brave knight? This monster has slaughtered my people for many moons. Nobody has ever been able to defeat it. Who are you? My name is Edward Blake, the Blind Knight. And this is Louise, my daughter. We must cross the kingdom to free my wife. Thorpe is holding her captive. Your journey will be dangerous, my friend. In the mountains, beware the marauder. No man has ever survived his archer's poisoned arrows. Bring them furs and food. The king's guards! They're chasing us like hounds. Let's go, Louise. Loading. မလုံးနိုင်ဘူးပေါ့နော်ဟိုဘယ်သူမှချီရရောင်မဖြေရှင်းနိုင်ဘူးဒါမင်းကိုကျေးဇူးတင်တယ်ဆိုပြီးတော့မှပြောတယ်အဲ့ချိန်မှာအဲလူးဝစ်ကလည်းဟိုဘာလို့အက်ဒရစ်ဘလိတ်ကလည်းသူ့ရဲ့
ลูยินจิหมู่ยาบ่เนาะลูหมู่เยยะตุกตุไม่เสร็จเด้บ่เนาะงาก็แอดเวอร์บลิกดาร่องงาเยตะมีเลลูวิสบ่เนาะงาโนเนี่ยวก็งาอะเบียวตะมีสีโตตั้วนี่จ้าดางาอะเบียวตะมีอ่ะบะยิงพั้นขอตั้วเด้บ่เนาะดาสุดโดยเช่นนี่เนี่ยคยีอ่ะสุดโดยเช่ยันโห อันนี้เนี่ยมาได้คยีตะคู่ဖြစ်တယ်นี่ก็ดูมาแล้วตีไปแล้วมาปูปั่นโบกุญญีเนี่ยมาไม่เข้ากูป่ะเนาะกังๆบาสิปัญญาเปล่านี่เนี่ยมาบะยิงยောက်ลาป่ะเนาะตรุถั่วปีเนี่ยดาอะคู่สุตองจีอูดาเยเก้ตองเยตองจีอูยောက်นี่ป่ะเนาะ It's straight ahead. Now, come closer to straight ahead. Careful. We're walking on the cliff's edge. Do you say the path is getting narrower. Let's go. It's straight ahead. เออยังยังมีอะไรอชนตัดดีป่ะเนาะอีอะไรจุ๊บเป็ดนี่แหละจောက်ตรงนี่จ้าเนี่ยแหละช่องนี่อ่ะป่ะเนาะพี่ๆลาบาแหละ Straight ahead. พี่อกวยกောက်เลยมาเลยดีจุนักอ่ะ Now come closer to me. It's straight ahead. มาก่อน Let's go. You're close. It's straight ahead. Now come closer to me. Straight ahead. Let's go. It's straight ahead. Let's go. Turn left. Now come closer to me. It's straight ahead. Let's go. You're really close. You're really close, maybe. Straight ahead. Let's go. This way, father. Go on, get close. It's straight ahead. Straight ahead. ไอ้ไอ้ฮาเบบี้ Father No โอ้ตีชาบีงา F ก็ไม่บาดเลยไอ้เบรกเยอ้อมๆเก๋เปลี่ยนซ่าเปลี่ยนซ่า Loading เยยๆชื่อไอ้ตะกะตีชาบี We're walking on the cliff's edge. The path is getting narrower. Let's go. Straight ahead. Straight ahead. Let's go. Go on, get closer. Straight ahead. Straight ahead. It's straight ahead. Let's go. It's straight ahead. Let's go close. Straight ahead. Hello, quick go yeah, yeah, di maga. You're really close. It's straight ahead. Let's go. This way. It's straight ahead. Let's go. Over to the left. Straight ahead. Now let me do the MV. Let's go! Straight ahead. It's straight ahead. It's straight ahead.
protect yourself. Press F. Okay, are you all right, Louise? No, Father. I was so afraid. Let's get out of here, okay? The path is widening, Father. This way. Come on, Father. You're close. Straight ahead. Now, come closer to me. It's straight ahead. Let's go. Go on. Get closer. Straight ahead. Straight ahead. Let's go. It's straight ahead. Down here, you bet. It's straight ahead. Down here, hold. Yeah, not at that. Hey. Huh? I thought I knew about it. Julia. Yeah. Mm. Now let me quit. Quit the water. I'm a lady. Huh? Now you need to quit your loop. You can't cross strangers unless you have gold. Come on, I'm a thief. Out of the way, thief. Go to hell! Go, you great big ugly girl! I'm over here, you blind bastard! I've lost my sword, can you help me find it? Oh no, you can't, because you're blind! You got me, brave knight. You got me, brave knight. You got me, brave knight. No, I'm not. I'm fine. Oh, no, I'm fine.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  Come on, you son of a bitch. If the enemy provokes you, it means he's trying to anger you. Do not hit him right away, or he will take advantage of your lack of balance to strike back. Ah, come on. Ha, I'm gonna bust your teeth. Oh, ha, I'm knock your head off. Come here, you. I'm knock your head off. Ah, come on. Ha, I'm knock your head off. I'm gonna bust your teeth. I'm gonna bust your teeth. Come on, over here. I'm knock your head off. Come on. Come on, over here. Hurry, Louise. The ice mountains are vast. We've hardly climbed the first hill. Loading. Louis, as we know, who's going to get out of here? You get out of here. This way, Father. Welcome to A Blind Legend. Main menu. Continue a game. To go back to the main menu from the game, press escape. အဲဒါဆိုတော့ဒီတန်ခါရွာနေစပြီးတော့မှသူတို့ခီးဒီနေ့ဆိုလို့ရှိရင်တန်ခါရွာနေသူတို့ခီးထွက်တယ်အာမှဆိုလို့ရှိရင်ဒီစိတ်ကန်းတရာပေါ့နော်အဲ့လိုမျိုးပုံစံမျိုးလေးပေါ့ဘာလို့လဲဆိုဒီဘေးနားမှာကလေးလူကြီးတွေရောအော်ဟဲဆူညာနေတဲ့အနေနဲ့ကြားရတယ်ဆိုတော့အဲလူဆိတ်ကန်းပုံစံမျိုးပေါ့နော်အဲ့လိုတရာလေးကနေပြီးတော့မှဒီတန်ခါရွာရဲ့ ထပ်ပေါက်ကလေးရနေပြီးတော့မှသူတို့ထွက်လာတယ်အဲ့ချိန်မှာဆိုလို့ရှိရင်ရေးသရဝါတွေမျိုးမျိုးနဲ့သူတို့ကစပြီးတော့ခြုံတွေ့ရတယ်လိုက်ခတ်ရတယ်အဲ့မှဆိုလို့ရှိရင်ရေးသရဝါကိုအောင်းနိုင်သွားတဲ့ချိန်မှာသူတို့ရဲ့ဒီတန်ခါရွာရဲ့
ရွာလူကြီးနဲ့အမိတ်ဆက်ပြီးတော့စကားကြီးပြောကြစကားကြီးပြောကြရင်လည်းအသူတို့မိတ်ဆက်ပြီးတဲ့ခါမှာဒီဘရင်ရောက်လာတဲ့အတွက်ထွက်ပြေးကြတာပေါ့နော်ထွက်ပြေးရင်လည်းရေခဲနောက်ခံဆင်းမှာဆိုလို့ရှိရင်ရေခဲတောင်ကိုရောက်သွားတယ်ရေခဲတောင်ရဲ့ဒီတောင်ချေဦးပေါ့နော်ရောက်သွားတယ်တွိုင်းနဲ့သူတို့တွေကအရင်ဘာနဲ့ဘလိုတားဆီးနဲ့တွေ့ရလဲဆိုတော့တောင်ပြူတာနဲ့ကြုံတွေ့ရကဘာပြူတာပေါ့နော်အဲကြောက်ခဲကြီးတွေသူတို့ပေါ့ပြုတ်ကျလာတယ်အဲအဲ့ဒီမှာဆိုလို့ရှိရင်တော့အဲတချိန်တီကတီခဲ့ပါတယ်ပေါ့နော်ဒါ father no ဆိုတာကိုဆက်ပြီးတော့စတင်ပြီးတော့ကြားကြရပါပြီဖြစ်ပါတယ်ဆိုတော့အဲအဲ့ရနေပြီးတော့မှဒုတိယတချိန်ထပ်ပြီးတော့ကျော်လွန်သွားလိုက်တဲ့အခါမှာဆိုရင်ဒီအဲ့လိုတရဝါတစ်ခုခုနဲ့အရင်စပြီးတိုက်ခိုက်ရတယ်ပြီးတော့အခုလူတွေနဲ့ဆက်ပြီးတော့တိုက်ခိုက်ခဲ့ရတယ်ပေါ့နော်အဲလူတွေကို online ပြီးတဲ့အခါမှာဆိုရင်သူတို့တာဖာရေခဲတောင်ပေါ်ကိုရောက်သွားပြီဖြစ်ပါတယ်ရေခဲတောင်ပေါ်နေပြီးတော့မှအာနောက်ဆင်းမှာဆိုလို့ရှိရင်တော့အဲဒီဘက်တောင်ချေကနေဟိုဘက်တောင်ချေကိုရောက်မှာပေါ့နော်ဆိုတော့နောက်နေ့မှာဆိုရင်ဒီရေခဲတောင်ရဲ့တခြားတစ်ဖက်တောင်ချေကနေပြီးတော့မှသူတို့ဘလို့ဆက်ပြီးတော့ကူးတန်းသွားလာကြတယ်ဆိုတာကိုအဲဆက်ပြီးတော့စောက်မြော်ပြီးတော့အားပေးကြပါအောင်နော်ဒီနေ့မှာတော့အလွယ်လွယ်အချော်ချော်နဲ့ပေါ့နော်ဒီနေရာလေးမှာပဲဒီလောက်ကလေးနဲ့ပဲအဆုံးသတ်လိုက်ပါတယ်ဆိုတော့နောက်ဗီဒီယိုလေးမှာပြန်တွေ့မယ်လीเนาะတတား